Sky တိုင်းမှာစကန်သိန်းတိုက်ပွဲတွေနဲ့စစ်ကောင်စီစခန်းတွေကို PDF တွေကအပြင်းထန်တိုက်ခိုက်ဖျက်ဆီးတာတွေကိုဆက်လက်မြင်တွေ့ရမယ်လို့ဘိုးနဂါကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတုတ္တချန်သာပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းကမြို့နယ်7ခုအပါအဝင်တိုင်းနယ်ပြည်နယ်10ခုကမြို့နယ်38ခုကိုဖေဖော်ဝါရီ2ရက်နေ့မှာစစ်ကောင်စီကဆဲအုပ်ချုပ်ရေးကျင်းညာခဲ့တာပါစစ်ကောင်စီကဆဲအုပ်ချုပ်ရေးကျင်းညာခဲ့ပေမဲ့တော်လိုင်းရင်အားစုတွေဘက်ကနောက်ဆုံးမသွားဘဲကမ်းဘလူးမြို့နယ်တစဲမြို့နယ်နဲ့မြင်းမှုမြို့နယ်တွေအပါအဝင်စကိုင်းတိုင်းကမြို့နယ်တချို့မှာစကန်သိန်းတိုက်ပွဲတွေကို PDF တွေကဆင်နွှဲခဲ့ပါတယ်စစ်ကောင်စီဘက်ကဆဲအုပ်ချုပ်ရေးကျင်းညာပြီးအဆိုးဆုံးသောအကြမ်းဖက်မှုတွေမပြုလုပ်နိုင်ခင်မှာ PDF တွေကကြိုတင်တိုက်ခိုက်တာဖြစ်ပြီးနောက်ထပ်စကန်သိန်းတိုက်ပွဲတွေကိုပြည်သူတွေဆက်လက်မြင်တွေ့ရမယ်လို့မြန်မာတော်ဝင်နဂါတက်တော်ခေါင်းဆောင်ဘူနဂါကပြောဆိုလိုက်ပါတယ်။စကန်သိန်းနိုင်တဲ့အနေအထားတွေဆိုတာကတော့ဖြစ်ဆောင်မှာအခုတည်းပို့ပြီးတော့မြင်လာရနိုင်လေတယ်ရှိတယ်လို့ပြောရမှာပဲ။ဒီစီးရေးမှာအပြင်းထန်ဆုံးအနေအထားနဲ့ကျွန်တော်တို့ကစခဲ့ကြရတာအခုလိုမောင်းမြန်နေခိုင်းလာနိုင်တဲ့အချိန်မှာတော့စိတ်သက်သာကြွမှုအပိုင်းတွေလည်းပိုလာတယ်။ခိုင်တွေပြစ်ခတ်ရတဲ့လက်နက်ရဲ့အကြီးတွေကလည်းပို့ပြီးမြင်လာတယ်။အဲ့ဒီကခုပေါင်းဆက်လိုက်စီးရေးအချိန်ဟောင်ကမြင်လာတာပေါ့။တို့ဘက်ကလည်းဒီလေချောင်းနေနဲ့အရင်နဲ့ပြင်ဆင်ထားတာရှိတယ်။အဲ့တော့လေချောင်းကိုတုံ့ပြန်တိုက်ခိုက်ဖို့လည်းဇနီးနီးနဲ့ဒီဘက်ကကြံစလာတာတွေပြင်ဆင်လာတာရှိတယ်ပေါ့။လိုပဲဆိုဆိုနေရာတိုင်းမှာအပြိုင်နက်တဲ့တိုက်ခိုက်မှုတို့နောက်အလင်းကချောင်းပြီးတိုက်ခိုက်မှုရှိလာဆိုရင်တော့လေချောင်းနေပြစ်သွားတဲ့အချိန်မှာကျွန်တော်တို့မကြာခဏစခန်းသိမ်းနိုင်တာတွေရှိလာတော့မယ်လို့ဆိုတယ်။အလင်းနိုင်နေမဟုတ်ရင်တော့မစခန်းတွေကိုကျွန်တော်တို့အင်းမြန်တန်ဝင်ရောက်ဖြည့်ဆည်းနိုင်တော့မယ်လို့ထင်တာပဲ။ယူဆရတာပေါ့။ကျွန်တော်တို့ရဲဘော်တွေအနေနဲ့လည်းအသက်နိုင်ဆုံးပြန်သူရဲ့ပြင်ထန်တဲ့စိုးစစ်တွေကိုတံပြန်တုံ့ပြန်နိုင်မှုနောက်ရှောင်းရင်းရှားရင်းတိရတော့တိုက်ခိုက်နိုင်PDF တွေဘက်ကလက်ဦးမှုရယူပြီးတိုက်ခိုက်တယ်ဆိုပေမဲ့စစ်ကောင်စီကတိုက်ပွဲနဲ့မသက်ဆိုင်တဲ့ပြည်သူတွေကိုလေကြောင်းအသုံးပြုပြီးအကြမ်းဖက်လာနိုင်တဲ့အတွက်စကိုင်းဒေသခံတွေအနေနဲ့ဘုံခိုခြင်းတွေပြင်ဆင်ထားဖို့နဲ့ရှိခါစုဆောင်ထားဖို့လိုတယ်လို့ဘူနဂါကတတိပေးပါတယ်ကိုယ်တော်ကိုပြင်ဆင်ပြီးတဲ့အပြင်ဒလိုင်းအင်အားစုတွေအနေနဲ့တေးကအမြဲတမ်းနေပြင်နေတိုင်းတိုက်ခိုက်ပြီးတော့တိုက်ပွဲတွေမှာရှိနေရတာမဟုတ်ဘူးအဲ့လိုတဲ့အချိန်ဒီမှာပြည်သူတွေကိုပြင်းထန်လာတော့မှစေရဲအတွက်အသိပညာပေးတာအပြင်ပြည်သူတွေရဲ့တာဝန်ရေးလုပ်ငန်းစဉ်တွေမှာကိုယ်တိုင်ပါဝင်ပြီးတော့ပြင်ဆင်ပေးကြဖို့ကိုယ်တော်လည်းပြင်ဆင်ပြည်သူတော်လည်းပြင်ဆင်ပေးကြဖို့နောက်အသိပညာတွေဆက်ဝေကြဖို့အဲ့ဒါတွေကိုတိုက်တွန်းချင်ပါလေစေုပ်ချုပ်ရေးကျင်းပပြီးနောက်ပိုင်း February 17ရက်နေ့မှာအများပြည်သူလက်နက်ကင်ဆောင်ခွင့်ဥပဒေကိုစစ်ကောင်စီကအတူတူထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီကာကွယ်ရေးဝန်ကြီးဌာနရဲ့သဘောတူညီချက်နဲ့ပြည်ထောင်စုဝန်ကြီးဌာနကနေတဆင့်လက်နက်ကင်ဆောင်ခြင်းနဲ့ပြည်သူတွေဟာကွယ်ယူတင်သွင်းခွင့်ရောင်းချခွင့်ရှိတယ်လို့သူတို့ဥပဒေမှာဖော်ပြခဲ့ပါတယ်။ဒီလို့ရဟာစစ်ကောင်စီကသူတို့အင်အားနဲ့တော်လှန်ရေးကိုမထိန်းနိုင်တော့လို့ပြည်သူချင်းရန်တိုက်ပေးတယ်လို့သခိုင်းနိုင်ငံနိုင်ငံရေးသမားတယောက်ကသုံးသပ်ပါတယ်။စေုပ်ချုပ်ရေးမာရှယ်လော့ဆိုပြီးတော့စစ်ကောင်စီဘက်ကထုတ်ပြန်လာတဲ့အချိန်မှာမြေပြင်မှာတော့စီးရီးရပို့ပြီးတော့တင်းမာလာတာတော့ရှိတယ်ဗျာ။စကိုင်းတိုင်းကဒေသတွေကတော့စေုပ်ချုပ်ရေးမကြည်ညာလဲပဲတတ်ချင်တယ်လို့တက်မိရှို့ချင်တယ်လို့ရှို့နေတာပဲဗျာ။အဲ့အတွက်ကြောင့်မို့စေုပ်ချုပ်ရေးကြည်ညာလိုက်လို့လည်းဘာမှတော့ထူးခြားသွားမှာတော့မဟုတ်ပါဘူး။စစ်ကောင်စီကတော့သူတို့ကပဲအုပ်ချုပ်လို့ရနေတဲ့အောင်သူတို့ကပဲအာဏာတက်ရောက်နေတဲ့အောင်စေုပ်ချုပ်ရေးအေးထုတ်ပြန်လိုက်ဟိုလက်နက်ကင်ဆောင်ခွင့်ဥပဒေထုတ်ပြန်လိုက်ပေါ့ဗျာ။ပုံစံမျိုးစုံလုပ်နေတာပဲပေါ့။မြေပြင်မှာတော့ပြည်သူကတော့ကိုယ့်ရဲ့မြေပြင်ချင်းလေးကိုကိုကကိုပဲစီမံခန့်ခွဲနေပြီပြည်သူကတိုင်းပြည်အစ်စ်တစ်ခုစီကိုကိုပိုင်ပြတ်ထမ်းပြီးတော့အလျှောက်လန်းနေပြီဆိုတာကျွန်တော်တို့တွေ့ရပါတယ်ဗျာလက်နက်ကင်ဆောင်ခွင့်ဆိုတဲ့ဟာကြီးကိုအတီးပြုတ်ပေးလိုက်တယ်ဆိုတာကတော့သူ့ရဲ့နောက်လိုက်နောက်ပါတွေနဲ့ဒေါ်လန်ကြီးကိုနှိမ်နင်းဖို့ရန်အတွက်မဖြစ်နိုင်တော့လို့ပြည်သူချင်းလှည့်တိုက်ပေးလိုက်တဲ့သဘောပဲလို့ပဲကျွန်တော်တို့ကတော့နားလည်ပါတယ်ဗျာဖေဖော်ဝါရီ2ရက်နေ့ကဆေးဥချုပ်ရေးကျင်းပခံထားတဲ့စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်နဲ့ပဲခူးတိုင်းကမြို့နယ်ပေါင်း24ခုမှာတပ်ဆိုင်ရာစစ်တိုင်းဌာနချုပ်တွေကဖေဖော်ဝါရီလ4ရက်နေ့ရက်စွဲနဲ့တွာလာခွင့်အချိန်ကန့်သတ်အမိန့်ထုတ်ပြန်တင်ကြားခဲ့ပါတယ်။သူတို့အမိန့်ကိုမလိုက်နာတဲ့သူတွေကိုလုံခြုံရေးတာဝန်ထမ်းဆောင်သူတွေကအင်အားသုံးဖမ်းဆီးပြီးရေးယူမယ်လို့စစ်ကောင်စီကအမိန့်စာမှာဖော်ပြခဲ့ပါတယ်။ကျွန်တော်ပိတချန်တာပါ။